အားလုံးပဲမင်္ဂလာပါခင်ဗျာခေတ်ကွန်ပျူတာတွေကိုပါမှနေပြန်လဲကြိုးစားပါတယ်ခင်ဗျာဒီတစ်ခါတငယ်ချင်းတို့ကိုပြပေးမယ်အကြောင်းအရာလေးကတော့တကယ်စတိုင်ကြတယ်ဒီကျွန်တော်တို့ဒီကွန်ပျူတာကိုဒီနှံထားစရာမလိုပဲကျွန်တော်တို့ဒီတရှင်းတွေကိုဖွင့်ပြီးတော့ဒီခေါက်လိုက်ကွန်ပျူတာကိုခေါက်ပြီးတော့ကျွန်တော်တို့နှာထောက်တာကိုကျွန်တော်ဒီညမှာရှင်းလို့တော့မှာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမ
ဒါဆိုရင်တော့ကျွန်တော်တို့ဒီဗီဒီယိုဖိုင်လေးကိုစလိုက်ကြရအောင်ဆိုတော့ကျွန်တော်ဒီညမှာဒီပြောတဲ့ second share လေးကိုမလုပ်ဘူးဆိုလို့ရှိရင်တော့တကယ်ရှင်းတော့ကွန်ပျူတာတွေမှာလေကျွန်တော်တို့ဒီသင်းတွေကိုဖွင့်ပြီးတော့ဒီ MP3 တို့ MP4 တို့ဖြစ်ဖြစ်နောက်ထောင်နေပြီဆိုလို့ရှိရင်တော့ဒီကွန်ပျူတာကိုတစ်ခါတည်းကြရင်မိမိရောနဲ့ခေါက်လိုက်ပြီဆိုလို့ရှိရင်တော့ဒီသရှင်းနှောက်ထောက်တဲ့ဟာလေးရောသရှင်းတွေပိတ်သွားပြီဆိုလို့ရှိရင်တော့ဒီစရိကျသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အခုပြောမယ့်အကြောင်းအရာလေးကတော့ဒီကွန်ပျူတာကိုဒီသရှင်းဖွင့်ပြီးတော့ကျွန်တော်တို့ဒီတိုက်ပြီးတော့နှောက်ထောက်တာကိုတကယ်လမ်းတဲ့ဒီအကြောင်းအရာလေးဖြစ်ပါတယ်ဆိုတော့ဒီကွန်ပျူတာကိုပိတ်ပြီးတော့ဆိုတာကတော့ကျွန်တော်တို့ဒီဆက်ကိုပိတ်ပြီးတော့နှောက်ထောက်တာမဟုတ်ပါဘူးကျွန်တော်တို့ဒီကွန်ပျူတာကိုကျွန်တော်တို့လှန်ထားစီရမလို့ပဲကျွန်တော်တို့ဒီကွန်ပျူတာကိုသရှင်းဖွင့်ပြီးတော့ဒီကွန်ပျူတာကိုခေါက်ပြီးတော့နှထောင်လို့ရတဲ့ဒီတကယ်စတိုင်ကြရတဲ့အကြောင်းအရာလေးဖြစ်ပါတယ်ဆိုတော့အဲ့အကြောင်းအရာကိုဘယ်နာသွားလောက်ရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ control panel ဆိုတာရှိပါတယ်အဲ့ control panel တစ်ခုတစ်ရှဲဝင်လိုက်ပါကျွန်တော်မှဒီမှာ control panel တန်လို့ရှိပါတယ်ကျွန်တော်တို့ဒီ control panel တွေကိုဝင်လိုက်ပါတကယ်ချင်တော့မှတော့ control panel ဒီနေရာမှာမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ keyboard ထပ်ကနေပြီးတော့ဒီ window key အားကြီးတွင်းလိုက်ပြီးဆိုလို့ရှိရင်ဒီနေရာမှာ control ဆိုတာလေးကိုရေးပြီးတော့ကျွန်တော်တို့ okay ပြလိုက်ပြီးဆိုလို့ရှိရင်ဒီနေရာမှာ control panel ပေါ်လာမှာဖြစ်ပါတယ်တချို့ချို့နေလန်းတွေကတော့အများကြီးရှိပါတယ်ဒါကျွန်တော်ဒီနေရာမှာဝင်လိုက်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာဝင်လိုက် control panel တစ်ခုဝင်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ power option ဆိုတာကိုတွန်းလိုက်ပါ power option ကို right click ချနိုင်ပြီးတော့တွန်းလိုက်ပြီဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ change one the computer sleeve ဆိုတာရှိပါတယ်ဒါကိုဝင်လိုက်ပါဒါကိုဝင်လိုက်ပြီဆိုလို့ရှိရင်တော့ဒီမှာနောက်တစ်ခုဝင်ရမှာကဒီမှာ change advanced power setting ဆိုတာရှိပါတယ်ဒါကိုဝင်လိုက်ပါဒါဝင်လိုက်ပြီးတော့ဒီလိုဘောက်လေးတစ်ပောက်ကျလာမှာဖြစ်ပါတယ်ဒီလိုဘောက်လေးတစ်ပောက်ကျလာပြီဆိုလို့ရှိရင်တော့ဒီဘောက်လေးမှာတော့ဘယ်တော့သွားရမလဲဆိုလို့ရှိရင်ဒီမှာ power button and light ဆိုတာရှိပါတယ်ဒီအပေါင်းလေးကိုနှိပ်လိုက်ရမှာဖြစ်ပါတယ်ဆိုတော့ဒီကျွန်တော်တို့ဒီမှာကျွန်တော်တို့ဒီကျွန်တော်လောက်တာလေးကိုကြည့်ထားပါဒီမှာဒီ power button နဲ့ဒီ saturn ကိုနှိပ်လို့မရပါဘူးဒီအပေါင်းတန်ငယ်သားလေးပါပါတယ်ဒီအပေါင်းတန်ငယ်သားလေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်တော့ဒီမှာစာရင်တုံးခုပါပါတယ်ဒီနေရာမှာတော့ဒီကျွန်တော်တို့ဒီ live close action ဆိုတာပါပါတယ်နောက်ပြီးတော့ power button action ဆိုတာပါပါတယ်နောက်ပြီးတော့ sleep button action ဆိုတာပါပါတယ်ဆိုတော့ဒီနေရာမှာ live close action ဝင်ပြီးတော့ဒီပေါ့တန်ငေးသားလေးကိုနှိုက်ပြီးတော့ကျွန်တော်တို့ဒီနေရာမှာဒီမှာကျွန်တော်တို့ don't nothing ဆိုတာပါပါတယ် don't nothing ကကျွန်တော်မှတခါတည်းလောက်ထားတာအခုလောက်ထားတာဖြစ်ပါတယ်တကယ်ကျွန်တော်ကွန်ပျူတာမှာတော့ဒီပထမဆုံးဒါကိုမလောက်သေးဘူးဆိုလို့ရှိရင်တော့ဒီမှာ sleep ဖြစ်နေမှာဖြစ်ပါတယ် sleep ဖြစ်နေပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပထမပြောတဲ့ဒီသရှင်းနှာထောင်တာတော့ဘာလို့ဆိုလို့ရှိရင်တော့ဒီနှာထောင်မြင့်စစ်စစ်မှာကွန်ပျူတာကိုခေါက်လိုက်တဲ့အခါကျတော့ဒါ sleep ဖြစ်ပြီးတော့ဒီသရှင်းလေးပိတ်သွားမှာဖြစ်ပါတယ်ဆိုတော့ဒါကိုလောက်ထားပြီဆိုလို့ရှိရင်တော့ကျွန်တော်တို့တခါတလေကျတော့သရှင်းနှာထောင်တာဖြစ်ဖြစ်နှာမထောင်တာဖြစ်ဖြစ်ကျွန်တော်တို့အဲ့ကွန်ပျူတာကိုခေါက်လိုက်တဲ့အခါကျတော့ sleep ဖြစ်တဲ့အခါကျတော့ကျွန်တော်တို့ကွန်ပျူတာ set နာတဲ့တာလည်းရှိပါတယ်ဒါကိုလောက်ထပ်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကွန်ပျူတာကိုခေါက်လိုက်ရင်လည်းကျွန်တော်တို့ set မပိုက်ပြီကျွန်တော်တို့ကွန်ပျူတာကိုခေါက်လိုက်လည်းဘာမှမဖြစ်ပါဘူးဒီ set ဒီဖွင့်ပြီးတော့ကျွန်တော်တို့ဒီ set နာထတဲ့အခါကျလို့ရှိရင်လည်းကျွန်တော်တို့ဒါကိုလောက်ထပ်ပြီဆိုလို့ရှိရင်ဒီကွန်ပျူတာကိုခေါက်လိုက်တဲ့အခါကျရင်လည်းဘာမှမဖြစ်ပါဘူးအဲ့ဒီ set ကဒီမပိုက်ပါဘူးအဲ့ဒီ data point မှာဖြစ်ပါတယ်ဆိုတော့ဒါကိုဖွင့်ထားပြီဆိုလို့ရှိရင်တော့ကွန်ပျူတာကိုခေါက်ပြီးတော့သင်းနှတ်ထောက်လို့လည်းအဆင်ပြေပါတယ်တကယ်စတိုင်ကျတဲ့ဒီနေလန့်ဖြစ်ပါတယ်ဒါကိုဒေါနာတင်လောက်ရမှာဖြစ်ပါတယ်ဒီအောက်ကဟာမှာလည်းကျွန်တော်တို့ဆလိဖြစ်နေမှာဖြစ်ပါတယ်မလောက်ရသေးဘူးဆိုလို့ရှိရင်တော့ဒီဆလိဖြစ်နေရင်တော့ကျွန်တော်တို့ဒေါနာတင်ကိုလောက်လိုက်ပါဒါကိုဒေါနာတင်ကိုလောက်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ apply ကိုနှိပ်ပြီးတော့ okay ကိုနှိပ်လိုက်ပါဆိုတော့ဒီလိုနှိပ်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကွန်ပျူတာကိုသရှင်းဖွင့်ပြီးတော့ဒီ
ခေါလိုက်နေဗာမာဒီတရှင်ပိတ်သွားမှာမဟုတ်ပါဘူးဒီတိုင်းပွင့်နေမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာတော့ကျွန်တော်ခေါပြလို့ဒီမရတဲ့အရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေရာမှာခေါပြတော့ဘူးဒါလေဒီစကန်လေးကိုပြလိုက်လောင်းနေကျွန်တော်တို့ဒီတင်ရှင်တို့လေဒါဝဒါဝတိထားပြီဆိုလို့ရှိရင်ဒီဒါဝလောက်ပြီးတော့တင်ရှင်တို့ဒီခေါပြီးတော့နားထောင်လိုက်ပြီဆိုလို့ရှိရင်ဒီတရှင်ပိတ်တော့မှာ
di computer tu lemak kau bahu, kau nak tahu ni tu seni payah dua macam barai. Soro di jenama aku biar ni lengaroh, tengah sedang cari ni lepas dia dua jam, dah uji video tengah seni le, lawai ba, sampai bazi. Di video paling lengaroh dia bahu, jenama di alam sampai bazi lo jenama ni lembarai, alam uji sudah lembarai.